အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ရေကိုပါကျွန်တော်တို့ဒီနေ့တင်ဆက်ဖို့ရွေးချယ်ထားတာကတော့ဆရာကြီးတွိသိန်ခရေးသားတဲ့ဂမ်မီးယားစမ်းချေလုံချင်းဝတ္ထုဖြစ်တဲ့အဋ္ဌိယစီအဋ္ဌိယစီစီစဉ်လေးမပြောခင်ကျွန်တော်တို့ရဲ့ Channel လေးကို Like Subscribe နဲ့ဘေးအခေါင်းလောင်းလေးကိုလည်းနှိပ်ဖို့မမေ့နဲ့နော်ကဲစီစဉ်လေးစလိုက်ကြအောင်ဗျာဆရာကြီးတွိသင်္ခရေးသားတဲ့ဂမ်မီးယားစမ်းချေလုံချင်းဝတ္ထုဖြစ်တဲ့အဋ္ဌိယစီအပိုင်းနဲ့ပထမရံများကတော့စားတောက်ချင်းရောက်ရင်ဆရာတော်ကြီးကျောင်းမှာရှိသောစားတောက်တို့ကိုယူ၍စားတောက်ပါတယ်။နောက်တစ်ရက်မှာတော့ထူးခြားမှုတစ်ခုတွေ့ရပါတယ်။သူဆရာတော်ကြီးကျောင်းမှာပြန်လာစဉ်ဘူဘဝရောက်တော့တင်းပြန်သောရဏံချို့ရပါတယ်။တောပန်းတောင်ပန်းရဏံများထင်သဖြင့်ဂူထဲဝင်လာတော့မှမုံမှန်တိလိုက်ရပါတယ်။သူနေသောဂူထဲမှာမြေပန်းအုံတစ်လုံးရောက်နေပြီးအိုးထဲမှာလည်းရဏံမွေးလာသောပန်းချို့ရှိနေပါတယ်။ပန်းအုံတစ်လုံးမှလားဘယ်သူများလာထည့်ထားတာပါလဲဟုတွေးကပထမတော့ထူပန်းအိုးကိုအပြင်ဘက်ထုတ်ထားလိုက်မိဟုစိတ်ကူးမိပါတယ်။နောက်မှစိတ်ကူးတစ်မျိုးပြောင်းသွားပြီးဂူထဲမှာရုပ်သားတော်ပဲရှိနေပြီးပန်းတွေဘာတွေမရှိလို့တယောက်ကလာလူသွားတာဖြစ်မယ်ဟုတွေးကထူပန်းအိုးကိုတူတင်ထားသောဗုဒ္ဓရုပ်သားတော်ရှိတွင်ပြန်ချထားလိုက်ပါတယ်။ဂူကတိတ်မကျေလာပါဘူး။ထို့ကြောင့်ဂူထဲမှာမွေးကြိမ်သင်းပြသောပန်းများထည့်ထားသောအခါအလုပ်လုပ်ရတာစိတ်မဖြောင့်နိုင်အောင်ရှိပါတယ်။ထိုပန်းရံတန်များကသူ၏တမာရီကိုပထမဆုံးလာရောက်ဆန့်သက်ခြင်းဖြစ်သည်ကိုပဲသူမှမသိရှာတော့ပါဘူး။နောက်နှစ်ရက်ကြာတော့သူကျောင်းသို့သွားနေစဉ်ပြန်ရောက်လာတော့အစားတောင်များနဲ့တည်တည်များကိုတွေ့ရပါတယ်။စားတောင်တို့ကလည်းစားကျင်စပွဲဖြစ်ပါတယ်။နောက်ပိုင်းတော့ထိုလူမှကျောင်းပေါ်သို့ပင်မသွားတော့ပဲ။ဘာကြောင့်လဲဆိုတော့သူနေသောဂူထဲမှာလိုအပ်သောပစ္စည်းများမကြာခဏရောင်းနေတတ်သောကြောင့်ပဲဖြစ်ပါတယ်။တညမှာတော့ရုပ်အစင်းအင်ကချောမောလှပတဲ့မြို့သမီးတစ်ယောက်ရောက်လာပါတယ်။သူမလက်ထဲမှာလည်းရဏံတင်သောပန်းကင်ချို့ပါလာပါတယ်။ပန်းများကိုမြင်တော့ထိုလူစိတ်ထဲမှာဒဇုံတစ်ခုကိုသတိရသွားပါတယ်။ဒီဂူထဲကိုတည်တည်ရည်နဲ့ပန်းတွေလာပို့ပေးနေတာမင်းလား။ဟုတ်ပါတယ်ရှင်။ဘယ်မှာနေတာလဲ။တောင်ကြီးဘက်ကရွာကပါဒီချိန်ရောက်မှတောင်ပေါ်တက်လာတယ်ဖော်မပါဘူးလားကျမတို့ရွာကမဝေးပါဘူးနောက်ပြီးဆရာတော်ကြီးအကြောင်းကိုလည်းအမြဲလာပြီးလှူနေကြပါအဲ့ဒီလိုပြောတော့ဘာမှမပြောတော့ပဲသူယူလာသောပန်းကင်များကိုယူပြီးဖျားပန်းအိုးထဲထိုးထည့်ထားလိုက်ပါတယ်နောက်တစ်ပတ်ခန့်ကြာသောအခါထိုလူမှဆရာတော်ကြီးပတိစိတ်နေသောနေရာသို့အပြေလွှာရောက်လာပါတော့တယ်ဆရာတော်တပည့်တော်ကိုကယ်ပါအောင်ဖျားဘာဖြစ်လာတာလဲတကားတပည့်တော်နေတဲ့ဂူထဲမှာမိစ္ဆာတကောင်ရောက်နေလို့ပါမင်းကပရမကလေးကသူ့ပေးတာယူသူ့ကြွေးတာကိုပဲစားတော့ခဲ့တယ်မဟုတ်လားဒီတော့သူကဘယ်ပြန်တော့မလဲဘယ်လိုလုပ်ရမလဲဖေဟာကဲပါဦးအကောင်းဆုံးတော့သူတို့နဲ့ဝေးရသွားတာမင်းအတွက်အန်ဒီရဲ့ကင်းလိုက်မယ်ဒီနေရာမှာဆက်နေရင်တော့တနေ့ကျရင်အန်ဒီနဲ့တွေ့ရလိမ့်မယ်အဲ့လိုပြောတော့ထိုသူလဲတောင်ပေါ်မှာဆက်မနေဝင်တော့တဖြင့်ချက်ချင်းပင်တောင်းအောင်သူပြန်ဆင်းသွားပါတော့တယ်။ဆရာတော်ကြီးကတော့သူ့ကိုလှမ်းကြည့်ရင်းဂန်နီလန်းစင်ကိုလိုက်ကြသူတွေအတွက်ဒီလိုနှောက်ယှက်တွေနဲ့တွေ့ကြုံရတာတမာရီစမ်းသက်တဲ့အဆင့်လောက်ပဲရှိသေးတယ်။ဒီတော့မှတယ်မခံနိုင်ပဲပြေးပြီဆိုတော့ဒီထက်တဆင့်တက်ဖို့ဆိုတာဖြစ်နိုင်တော့ပါဘူးဟုစိတ်မကောင်းစွာရွရွတ်လိုက်ပါတယ်။တကယ်တော့ထိုလူမှာအဖြတ်ဝိဇ္ဇာတို့ဤပထမစာမေးပွဲမှာတင်ကြာရှုံးသွားခြင်းဖြစ်ပါတယ်။အချိန်ကာလမှာ1900ပြည့်နှစ်လွန်မြောက်ကာသကာလဖြစ်သဖြင့်ယခုအချိန်မှဆိုရင်နှစ်ပေါင်း100ကျော်ခန့်အချိန်ကာလဖြစ်ပါတယ်မြန်မာနိုင်ငံမှာလည်းအင်္ဂလိပ်များလက်အောက်မှာပင်ရှိနေသေးသောကြောင့်ကြီးလက်တော်ရွာများမဆိုထားနဲ့မြို့များမှာပင်စီကားတိုးတက်မှုမရှိပါဘူးဗြိတိရှ်တို့ကမြန်မာနိုင်ငံကိုတိုက်ခိုက်သိမ်းပိုက်ချသောရွေချက်မှာခင်မီတိုးတက်အောင်ပြုလုပ်ပေးလို့မဟုတ်ပဲမိမိတို့မြန်မာနိုင်ငံမှာထွက်သောအဖို့တန်သင်ရန်ဇာတာပစ္စည်းများကိုရသလောက်ထုတ်ယူကြရင်ရွေချက်ပဲဖြစ်ပါတယ်
မြန်မာနိုင်ငံမှာထွက်သောတည်ရင်ဇာတာကိုမြန်မာနိုင်ငံသားများမတုံးရပဲအငယ်ကြားသို့ရောက်ရခြင်းမှာအင်္ဂလိပ်လက်ထက်မှစခဲ့ပြီးယခုထက်တိုင်ဆက်လက်လှုပ်ဆောင်နေတဲ့စီမံကိန်းလည်းဖြစ်ပါတယ်။ရွှေငွေတက်ထုကြောင်းမြေရန်နာကျွန့်တဲ့ရေနံစဘာတို့ကိုရောင်းချပြီးတော့ယခုရှိသမျှတစ်တော်များခုတ်ရောင်းကြပါတယ်။တောင်များကိုဖြိုရောင်းပါတယ်။နောက်ဆုံးရွှေယူ၍မရသောမြင်းများကိုပါလက်ညှိုးထိုးရောင်းစားကြပါတယ်။နှင်းနှဲငယ်ကြလင်တော့မြမာပြည်ဆိုသည်မှာတောတောင်တစ်ပင်များလုံးဝမရှိတော့သည့်လွင်တီးခေါင်ကဲ့သို့ဖြစ်တော်မီမှာမလွဲပါဘူး။အဲဒါကြောင့်တောချောင်းတောင်ချောင်းများကိုရေးရမည်ဆိုရင်ဒီကုလက်ရှိအခြေအနေမျိုးနဲ့ရေးပြလို့တော့ဒေတာတခြားလက်တွေ့အခြေအနေကတခြားဖြစ်နေပြီလိမ့်မယ်။ထို့ကြောင့်မေလုံခင်သောနှစ်ပေါင်း100ကျော်ကမှကာလချင်းတွေကိုပြန်လဲရေးသားခြင်းဖြစ်ပါတယ်1900ပြည့်နှစ်ပတ်ဝန်းကျင်တဝိုက်ကတိုက်ထီယိုးတောင်နဲ့အနီးတဝိုက်မှာတောတောင်များကညှို့နေအောင်ကောင်းလာပါတယ်အဲဒါကြောင့်မေတောင်များပေါ်မှာတရားအားထုတ်သူများဝိဇ္ဇာလမ်းစဉ်လိုက်ကြသူများအတွက်နောက်ခိုစခန်းချရာနေရာများဖြစ်ခဲ့ကြပါတယ်ရှေးခါကကျောက်လုံးတော်ကြီးတောင်ဟုအမည်ရှိခဲ့တော်လဲနောက်ပိုင်းထိုးတောင်ပေါ်သို့ဆရာတော်ကြီးတစ်ပါးကြွရောက်လာပြီးထွက်ရက်ပေါက်လမ်းစဉ်များပြုလုပ်ခဲ့ရမှာဒေသခံများကယသိခိုတောင်ကိုခေါ်ဝေါ်ခဲ့ကြပါတယ်ဆရာတော်ကြီးရှိစဉ်ကတောင်ပေါ်တွင်ဇီရီများတည်ခြင်းကျောင်းဆောက်ခြင်းများပြုလုပ်ရာတောင်ကြီးမှာရှိသောရွာများနေထိုင်သူတို့လည်းစောင့်ဝတ်နေရေးအတွက်အလုပ်လုပ်ကြရပါတယ်ဆရာတော်ကြီးကသူ့အလိုရှိသောပစ္စည်းများကိုဝယ်ယူပြီးတောင်ထိပ်ပေါ်ရောက်တင်ပို့ခိုင်းပါတယ်ပစ္စည်းဝယ်ယူရန်ငွေအပြင်လှုပ်လှုပ်ပေးသူများအတွက်လုံလောက်သောငွေများပေးလျာထိုချိန်ကယသိခိုတောင်တဝိုက်မှာတက်သူဆင်းသူမပြတ်ရှိကြပါတယ်ထိုတောင်ပေါ်သို့တက်ရောက်ရန်လမ်းအမျိုးမျိုးရှိလျာကင်မွန်စခဲဘက်မှရှိသောရွာများမှကင်မွန်ချောင်းကိုကျော်ပြပြီးအရှိဘက်မှတက်ကြရပါတယ်ထောင်တိုင်းကြီးရွာမှဆိုလျင်တောင်ဘက်မှတက်ကြရပါတယ်နီမောင်တို့နေသောမဟာမြန်ရွာမှဆိုလျင်မြောက်ဖက်တောင်ကျောဘက်မှာတက်ကြရပါတယ်။ယခုလဲမြောက်ဖက်တောင်ကျောအတိုင်းလူလေးယောက်တောင်ပေါ်သို့တက်လာကြပါတယ်။တကယ်ဆိုမူအခြားဘက်မှာတက်သောလမ်းများမှာတောင်တက်လမ်းမဆောက်လာပြီးကင်မွန်ချောင်းရှိသည့်အရှိဘက်လမ်းမှာတက်လင်သာတောင်တက်လမ်းပြေပြစ်ပါတယ်။တကယ်တော့တောင်ကအရှိနောက်တွေ့တန်းထားခြင်းဖြစ်ကအရှိဘက်မှာတောင်နှံမောင်းဆင်းသောနေရာဖြစ်သောကြောင့်တောင်တက်လမ်းအနှဲငယ်ပြေပြစ်ခြင်းလည်းဖြစ်ပါတယ်။မြောက်ဖက်တောင်တက်လမ်းမှာလဲထူထပ်လာသောဝါတော်ကြီးများဖြတ်တက်ကြရပါတယ်။ယခင်ခါတော့တလန်စင်လန်တိချမရှိပါဘူး။အောက်ပိုင်းဆရာတော်ကြီးရှိသဖြင့်အတက်ဆင်းပြုတ်လောက်ကြရမှာအတက်ဆင်းလွယ်ကူအောင်လမ်းကြောင်းများဖောက်ထားခြင်းအချို့နေရာများမှာတက်ရဆင်းရလွယ်ကူအောင်လေကရင်များသဖွယ်ပြုတ်လောက်ထားကြသဖြင့်ယခင်ကနေစာလင်းတော့တက်ရဆင်းရလွယ်ကူနေပါပြီ။ယခုထိုလမ်းမှာတက်လာကြသောလူလေးယောက်မှာမာမြန်ရွာမှာနေကြသည့်စောထီငမဲအောင်နဲ့နီမောင်တို့၃ယောက်နဲ့တူယသိတပါလဲပါလာပါတယ်။နီမောင်တို့နဲ့ပါလာတော့ယသိမှာထိုရွာမှာနေသေးတော့မဟုတ်ပါဘူး။အခြားတနေရာမှာရောက်လာခြင်းဖြစ်ပြီးတောင်ပေါ်လိုက်လို့ဒီပြောသဖြင့်တပါတဲ့ခေါ်လာခဲ့ခြင်းလည်းဖြစ်ပါတယ်။နီမောင်တို့၃ယောက်မှာကြောနိုင်လွယ်ထားသောချင်းတချင်းစီနဲ့ရေဘူးဓာစသည်တို့ပါပါတယ်။ယသိကတော့တောင်ဝင်းတစ်ချောင်းနဲ့လွယ်ရီတစ်လုံးသာပါပါတယ်။နနပိုင်းကလေးကရွာမထွက်ပြီးတောင်ပေါ်တက်လာရာနနပိုင်းချိန်ကျော်သည့်အထိတောင်ထိပ်ပေါ်သို့မရောက်ကြသေးပါဘူး။နေမောင်တို့၃ယောက်ချီဆိုလျင်နှစ်နာရီခန့်ကြောင်တက်လျင်တောင်ထိပ်ပေါ်သို့ရောက်သွားနိုင်ပါတယ်။ယခုယသိပါနေသောကြောင့်တက်လိုက်နားလိုက်နဲ့ဖြည်းဖြည်းချင်းတက်နေကြရာထိုမြချိန်ကြာနေခြင်းလည်းဖြစ်ပါတယ်။ယသိကြီးနိုင်ပါလာသောအထုပ်တထုပ်ကိုပင်သူတို့ချင်းတော်နယ်ထဲကထမ်းလာကြရပါတယ်။တက်လိုက်နားလိုက်နဲ့တက်ခဲ့ကြရာအနဆုံးခံပြန်ချိန်လောက်တွင်တောင်ပေါ်သို့ရောက်သွားကြပါတယ်ဆရာတော်ကြီးနဲ့တွေ့ပြီးသောအခါ၎င်းတို့ယူလာသောပစ္စည်းတို့များကိုကက်လူကြပါတယ်နေမောင်တို့ပါလားဘာတွေလဲတပည့်တော်တို့တောင်ပေါ်ကိုအထမ်းလိုက်လို့ရတဲ့ပိုက်ဆံနဲ့ဆရာတော်ကြီးတို့ဆန်လာပို့တာပါဗျာဒါရုခွေဒါရုတတ်ထက်သူကဘယ်သူလဲဆရာတော်ကြီးကယသိကိုကြီးကမေးလိုက်ပါတယ်တောင်ပေါ်တက်ချင်တယ်ဆိုလို့ခေါ်လာတာပါဗျာထိုအခါအတူပါလာသောယသိကအကျိုးချောင်းကိုဆက်လက်လျှောက်ထားပါတယ်တပည့်တော်ဒီတောင်ပေါ်မှာနောက်ဆုံးကံဒီစခန်းဝင်ခြင်းလို့ပါခွင့်ပြုပေးပါဗျာကျင့်ကြံအားထုတ်မှုကရောတော်ကလေးခီးရောက်နေပြီလားပြီးသလောက်ရှိနေပါပြီဗျာဒီတစင်ပြီးရင်တော့ကိစ္စပြီးလောက်မယ်ထင်ပါတယ်
ကျိုးသားပေါ့လေကျိုးသားရင်ဘယ်ရမဆိုဖြစ်နိုင်ပါ रे ဒီတောင်ပေါ်မှာတော့ဘယ်နေရမဆိုကြင့်ကြံအားထုတ်လို့ရပါ रे ကောင်းပါပြီဗျာယတိကဆရာတော်ကိုကြော်ပြီးနီမောင်တို့ထံမှ၎င်းထုတ်ကိုယူကာထွက်သွားပါတော့ रे ထိုယတိမှာအသက်60ဝန်းကျင်အရွယ်ခန့်ရှိပြီးမုတ်ဆိတ်မွေးနှကမ်းမွေးအရှည်များရှိပါ रे သဘင်ရှိချို့ကိုတော့ထိတ်ပေါ်မှာဆူထုံထားပါ रे ထို့နောက်မှာတော့နီမောင်တို့၃ယောက်လဲစီအရိုကြီးကြွေးသောအစားတောက်များကိုဗိုက်ပြေအောင်စားတောက်ကြပြီးနောက်ဝေယဝိဆာကိစ္စတို့ကိုလုပ်ပေးချရပါတယ်။ရခက်သူကခက်မိထည့်ရန်အတွက်တစ်ပင်ချောင်းများရှာသူကရှာရလာသောတစ်ချောင်းများကိုပိုင်းဖြတ်ပောက်ခွဲပေးသူကပေးကြပါတယ်။ဒါကတောင်ပေါ်ရောက်တိုင်းသူတို့လုပ်ပေးနေကြအလုပ်ဖြစ်ပါတယ်။နေ့လယ်ဘက်အချိန်ထိလုပ်ကင်ပေးပြီးမှတောင်ပေါ်ကနေပြန်လဲဆင်းလာကြပါတယ်။ထို့သောဆင်းလာရင်နဲ့တည်တည်များရှာဖွေခြင်းမြစ်စတီတို့ကိုရှာဖွေကရသမျှကိုပါလာသောချင်းတော်နေထက်ကပြန်ကြပါရယ်မဟုတ်ကြရာသည်ရောက်လင်ဒူရီသည်ပိန်နေသည်ဒညင်းသည်မယန်းသည်များပေါ်သဖြင့်ဝါတော်များတွင်မှမှုနှင့်မြစ်တို့ကလည်းပေါ်များလာပါရယ်ထိုသီးနှံတို့ကိုရသမျှယူဆောင်သွားပြီးအိမ်မလဲစားပူရှံသောသီးနှံတို့ကိုခင်မွန်ချောင်းစည်းနှင့်ကြိုက်ထူစည်းထီတွားရောက်ရောင်းချပါကသူတို့အတွက်ဝင်ငွေရနိုင်ကြပါတယ်။ဒါကြောင့်နေရာနဲ့လိုက်လံရှာဖွေနေကြစဉ်တနေရာရောက်တော့ထူးခြားသောတန်ကိုကြားရပါတယ်။တခြားတော့မဟုတ်ပါဘူး။သူတို့ရောက်နေရာနဲ့မင်းဝေးနေရာမှာတချင်းဆိုနေသောတန်ကိုကြားရခြင်းဖြစ်ပါတယ်။တော်ရဲမှာတချင်းဆိုတန်ကြားရခြင်းကထူးဆန်းတော့မဟုတ်ပါဘူး။အခုကြားနေရသောတန်ကမြို့သမီးတယောက်ရဲ့တန်ဖြစ်ပါတယ်။ဟိုဘက်ကတချင်းဆိုတန်ကြားရတယ်တောင်ပေါ်လာတဲ့အဖွဲတွေဖြစ်မှာပါကွာတောင်တက်အဖွဲတွေဟုတ်ချင်မှဟုတ်ပဲအခုကြားနေရတာကတယောက်ထဲတချင်းဆိုနေတဲ့အတန်မျိုးဒီလိုဆိုရင်တော့ဟုတ်တာမှလွယ်ရောငါတို့ကိုတော့ချောက်တာပဲဖြစ်မယ်ဒါမှမဟုတ်ဥစ္စာဆောင်မတွေတချင်းဆိုပြနေတာပဲဖြစ်မယ်နေကင်းကြောင်တော်ကြီးပဲကွာကြောက်စရာမလိုပါဘူးတွားကြည့်ကြရအောင်ညီမောင်ကတော့ကိုယ့်လုပ်ကိုယ်ပဲလုပ်ချင်ပါတယ်စောထီးနဲ့ငမဲအောင်တို့နှစ်ယောက်ကဆေးရထက်တန်နေသောကြောင့်နောက်မှလိုက်ပါသွားရပါတယ်။အတန်ကြသောနေရာနဲ့မနီမဝေးရောက်သောအခါအခြားတန်များမကြရပဲမိန်းကလေးတယောက်ဤလွန်လွန်ဆွေဆွေအတန်မျိုးနဲ့စိုးနေသောတချင်းတန်ကိုကြားနေရပါတယ်။ညီမောင်တို့သုံးယောက်မှတယောက်မျက်နှာတယောက်ကြည့်ကနေရာမှာပဲရက်လိုက်ကြပါတယ်။အတန်ကြသောနေရာကသူတို့ရောက်နေသောနေရာနဲ့မဝေးလာပါဘူး။တွားကြည့်အောင်စောဒီကတက်တက်ကြွကြွဖြင့်ရှေ့မှလျှောက်သွားလျာကျန်တဲ့ယောက်ကနောက်မှလိုက်သွားကြပါတယ်။သူတို့တီးရတဲ့တော့အနောက်ဘက်တွင်တောင်မရှိတော့ပါဘူး။နှဆိုင်သော6ကဘာကြီးများသာရှိပါတယ်။သူတို့၃ယောက်ခြေတံကြရည်လားမပြောရပါဘူး။တချင်းဆိုတံကချက်ချင်းရက်သွားပါတယ်။အဲ့ဒါကြောင့်ပဲခြေလန်းခက်သွက်သွက်ဖြင့်ရှေ့သို့တိုးသွားကြပါတယ်။နောက်ဆုံးတော့တစ်တော်အတွင်းမှအပြင်ဘက်သို့ရောက်သွားကြပါတော့တယ်။ရှိမှာတော့ဘာမှမရှိတော့ပါဘူး6ကဘာကြီးသာရှိပါတော့တယ်ထိုနေရာမှာတော့တစ်ပင်ကြီးများရှိပြီးတစ်ပင်ကြီးများပေါ်သို့ဂုံချင်းຫນွယ်ကြီးများကတွေ့တက်နေကြပါတယ်အချို့ဂုံချင်းຫນွယ်များမှာနှစ်ပေါင်းများစွာကြာပြီးဖြစ်သောကြောင့်နေရာအနှံ့ပြားသို့ကျနေရုံမကပဲအချို့မှာ6ထဲသို့ကျနေပါတယ်အပင်အောက်မှာတော့ဂုံချင်းတောင်များမှာရင့်မဲ့ကကွဲ့အပ်ကျနေသောဂုံချင်းစီများကိုအများအပြားတွေ့ရပါတယ်ထိုနေရာမှာဂုံချင်းစီများနဲ့ဂုံချင်းຫນွေကြီးများလွဲပြီးတက်ရှိလူတော့တူတူအောင်မတွေ့ကြရပါဆိုးစောကအတန်ကြရတာဒီနေရာကမဟုတ်လားဟုတ်တယ်အခုဘယ်ရောက်သွားပြီလဲငါလည်းဘယ်သိပါမလဲဒီနေရာမှာပုံနေသလားလိုက်ရှာကြည့်ကြရအောင်ထို့သူပြောပြီးသုံးယောက်သားဂုံချင်းຫນွေများချောင်းလိုက်လံရှာဖွေကြပါတယ်ဒါပေမဲ့မတွေ့ရပဲအတန်ရှင်ကတော့ပျောက်မြဲပျောက်နေပါတယ်သူတို့လိုက်ရှာရင်းနဲ့ညီမောင်က6ကဘာစွန်းတို့ရောက်သွားပါတယ်။အဲ့ဒီနေရာကကဘာမဆောက်သောနေရာဖြစ်ပါတယ်။6ကဘာစွန်းမှာအနောက်ဘက်သို့မျှော်ကြည့်ပါကတောင်နှမ်းချို့ကိုလှမ်းမြင်ရပါတယ်။တောင်ကြီးမှာရှိသောရွာချို့ကိုတစုံတစလှမ်းမြင်ရပါတယ်။တီတော်များချမ်းမှဝေဒကောင်ကဲ့သို့ကွိကွိကောက်ကောက်ရှိနေသောမြေချောင်းများကိုလည်းတွေ့နေရပါတယ်။ကဘာပြည့်ကြီးများမှာမဆောက်လာသောကြောင့်ထိုနေရာဘက်မှာအတက်ဆင်းမလုပ်ကြပါဘူး။ညီမောင်က6ကဘာမှာရက်ကအောက်သို့ငုံကြည့်ပါရယ်။ဂုံချင်းຫນွယ်အချို့သာ6ထဲသို့တွဲလောင်းကျနေပြီး
ချာတော့ဘာမှမရှိပါဘူးချောက်ထဲတွင်ကျောင်းနေရံမှာထွက်ပေါ်နေသောတိပင်ချုံနဲ့ကျောက်စုံချူမြင်ရပါတယ်ကျောက်စုံများရှိသောနေရာမှာပင်အပေါ်မှအတော်ဝေးပါတယ်တနေရာမှာတော့ထူးထူးခြားခြားရတ်ခုကိုမြင်ရပါတယ်ချာတော့မဟုတ်ပါဘူးချောက်ကပန်းနေရံမှာလက်ကြီးတစ်ဖက်အပြင်သို့ထွက်နေခြင်းဖြစ်ပါတယ်လက်ဝါးဖြန့်ထားသည့်အနေထားတိုင်းဖြစ်နေသည့်ကျောက်လက်ဝါးကြီးပဲဖြစ်ပါတယ်ကျောက်လက်ဝါးကြီးကအပ
Sotini Ngameyano Yaulabi, Ongji Jawai. Chowla Waji Wala. Hode. Yinga Diniama Chowla Waji Shini Delu, Pyoda Machami Ba. A Tolido Tuzane. Sinji Jamla. Nimonga Melai Bari. A Lobanequa, Yanade and Tojosia Kauni Bai. Hode. Diniaga Amyandwaja Yao. Ado Laisha Role, the Chinsure Mingli, Maduya Rovao. Maru Docho Kaya Rabe Pimawa. Todu Biobino, Niyama Talai Jaware. Tuno, Nimonga Palado Tapi. Anima Shinido, Dibinji Dibi, Benzima Deco Miao Quachaga. Amada Bulo Tagabi. Bonyo da, Toniama Piantra Kajaware. Duru Tolabi Manimui Yaldoka. Todoga Jayado, the Chinanga, Piambo Labian the Pin, Jebi Natan Jaware. Sodoga Jayado Dane, Sodoga Jayado, the Chimmy Pipare. Dudole, Tuniado, the Cobian Madawin Oval. Oh, Sodoga Jayare, the Chin and Jayavemi. Taso, you know, Dijavi. Maru, Docho Dabe, Nimawa. Ave Pipi, Braloga Dariga, Leza Lube Pipi, the Kuro Pimabe. Lavagua, Ave Pipi, Dilunia Mune, winning the meal, weon. What are any again, O Mabe? Dodazu. Ailu Bioga, Tomioda, Toniama, Kadodo, Trella, Kejawai. Chogaba Shido, Nia Bemaro, Chin Sudanga, Portet Nizebe Pipari. The Dekuron name and Nimu Widwe, Chodoni and the Bawali of Pipo Nijadi, Ubamia Shivai. A Chuma Kajinina Shibi, A Chuma Toro Jewamare. Tonte Bonai, Trindo Nido, Yediko Siaro di Tando. Nayo Queen Dombi, dear low lonely the Yedima. Don't take him a name with Jagu to Gurina, Nitai Mare. The Gondi Diatai do Lone. But he said do Logo, Suze Mimi Lobai. Do the Domodu Yoda, yet then, Jagabi Pipai. The Ku Chain Tido, do Logo, Pianzoa, Lone Nise Pipai. Siaroji Gedo went to Dimia Shaf with Sadabi, a chain do do Miamia Dream, but he said Champion da, Nibare. To go Dwindo, Yaksa Maro, now she shone, do Yabadi. ရမပိုင်းတွင်ကြီးမားသောမွေကြီးများကုတဲ့ဝင်လာကြပါတယ်ပဒိစိတ်နေသောရတိတကူလုံးမတို့တက်ပြီးအတန်ကြတော့သူ့ဘာသူပြန်ထွက်သွားကြပါတယ်နောက်ညတွင်မှာတော့ဝတ်ဝံကြတဲ့စားတော်တော်တလေးဆန်တို့ကုတဲ့ဝင်လာကြပါတယ်လူကိုအန်ဒီမပေးတော့လဲကြောက်စရာကောင်းသောဟန်မျိုးမျိုးနေမှာတစ်ချိန်လုံးရှိနေတတ်ကြပြီးချိန်တန်တော့အပြန်ဘက်ကိုပြန်ထွက်သွားကြပါတယ်ရတိကြီးနေဖြင့်အသက်ရွယ်လေကြီး အတွေ့အကြုံကလည်းများကျင့်ကြံအားထုတ်မှုကလည်းတော်တန်ခီးပေါင်နေတော့ကြောင့်တော်ရုံနောက်ဆက်များလောက်တော့မြို့မဆိုင်ပဲနေနိုင်ပါတယ်။နောက်ပိုင်းရက်အတန်တော်ကြတော့မြို့သမီးချို့ရောက်လာပြီးနေမျိုးမျိုးဖြင့်စမ်းသက်ကြပါတယ်။အချို့ကတော့ရင်နှက်ဖြင့်စမ်းတယ်။အချို့ကအတန်ဖြင့်စမ်းပါတယ်။အချို့ကလည်းတင့်တယ်လှပါတော့ယူပါဖြင့်စမ်းသက်ကြပါတယ်။အချို့ကတော့ထိတွေ့မှုအာယုံဖြင့်စမ်းသက်ကြပါတယ်။ ရှင်ရေဒီကလည်းထိုအတွေ့အကြုံများကိုကောင်းစွာကြော်လွှားနိုင်ခဲ့ပါတယ်။ထိုကဲ့သို့နေအမျိုးမျိုးနဲ့လာရောက်ဆန်းသက်ခြင်းများကိုနောက်တနေ့ရောက်ပါကဆရာတော်ကြီးထံသို့တွားရောက်လျှောက်ထားပါတယ်။အဖြစ်တရားတွေကနေရာတကာမှာရှိတာပဲ။ဘယ်သူတွေဘယ်လိုပဲလာဖြက်ဖြက်ကိုတရားမပြည့်စုံတဲ့ဟုသာတို့တို့တို့မိန်ကြားလေးရှိပါတယ်။ဒီလိုဖြင့်ဆက်လက်အားထုတ်သွားရာရဲ့အတန်ကြာတော့ခါ ငါချင်းပရိစိတ်နေစဉ်ဟူတွင်သူပုဂ္ဂိုလ်ဝင်လာပါတယ်ဘုပ္ပကမှာတကူလုံးဝိဖြူစင်ကျဲဝဲထားပြီးဥကောင်းပေါ်မှာပေါင်းထုတ်ကိုပေါင်းထားပါတယ်၎င်းကိုခန္ဓာမှာအလင်းရောင်ထွက်နေရာဘူထဲမှာပင်လင်းနေပါတယ်၎င်းကမနီးမဝေးမှာလာရက်တော့ရှင်ယတိကပရိစိတ်နေရာမှာရက်ကမေးလိုက်ပါတယ်ဘယ်လိုပုဂ္ဂိုလ်မျိုးလဲဘုပ္ပအောင်မှာဖျား
ဘယ်အတွက်ကြောက်လာတာလဲ။အရှင်ဖျားကိုရှောက်ဆရာရှိလို့လာတာပါ။ယခုအရှင်ဖျားကြင်ကြံအားထုတ်တဲ့အစဉ်ကအတော်ကလေးခီးပေါင်နေပါပြီ။ဒီနေ့တိုင်းမိမနေ49ရက်ပြည့်အောင်ဆက်လက်အားထုတ်ရင်အာကာသတိတ်ထီပေါင်နိုင်ပါပြီဖျား။ထိုစကားကြားသောအခါရှင်ရသေးမှာညာစွာကျေနပ်မှုဖြစ်သွားပါတော့တယ်။စိတ်ထဲ၌လည်းအစိမ့်စိမ့်နဲ့ပီတိဖြစ်လာမိပါတယ်။ထိုကဲ့သို့လျှောက်ထားပြီးသည်နှင့်ဖြက်ခနဲပြန်ပြောက်သွားပါတော့တယ်။ဂူတွင်းမှလည်းအလင်းရောင်ပျောက်သွားပါတယ်။နန်းနန်းမိုးလင်းတော့ထိုကဲ့သို့ထူကြသောပုံကုန်နှင့်တွေ့ရပြီးသူပြောသွားသောအကြောင်းများကိုယတိခိုဆရာတော်ကြီးဟာတွားရောက်အသိမပေးတော့ပါဘူး။အကြောင်းလဲဆိုတော့ရှင်ယတိအနေဖြင့်မကြခင်တိတ်ထီတစ်ခုပြီးမြောက်တော်မူဖြစ်ရာမိမိကိစ္စပြီးမှပဲဆရာတော်ကြီးဟာအသိပေးတော်မူဟုဆုံးဖြတ်ထားသောကြောင့်ပဲဖြစ်ပါတယ်။နောက်ထပ်ရန်နှင်းငယ်ကြတော့ပထမံဘိုးဘိုးအောင်ရောက်လာပြီးပြန်ပြောပါတယ်ရှင်ယသိကျိုးစားအားထုတ်မှုပြီးမြောက်တော့မယ်ခုခါပတိစိတ်နေရင်နဲ့ခန္ဓာကိုယ်ကလေထဲမှာကြွက်တက်နေပြီဟုပြောပြန်ရာညာစွာအားရှိသွားပါတယ်49ရက်ပြီးမြောက်ကနေသောအခါမိမိအခြေအနေမှာမြည်တို့မြည်ပုံခီးပေါင်နေသည်ကိုစမ်းသပ်လို့သဖြင့်တောင်းထိပ်ပေါ်၌ရှိသောဆရာတော်ကြီးကြောင်းရှိရာတော့အာယုံပြုတ်လိုက်ရာမျက်စီဖွင့်ကြည့်လိုက်သောအခါတောင်ထိပ်ပေါ်သို့ရောက်နေပါれထိုကဲ့သို့ပင်တောင်ပေါ်မှမိမိကိုယ်ရှိရာသို့အာယုံပြုတ်လိုက်ပြန်ရာအလိုလျောက်မိမိကိုယ်ရှိရာပြန်ရောက်လာပါတော့တယ်ထိုအခါစိတ်ထဲမှာများစွာကြည်နဲ့ဝမ်းမြောက်မှုဖြစ်ပါတော့တယ်ပထမံဘိုးဘုံအောင်လာပြောတဲ့အချိန်ခီးပေါက်စာပြုတ်နေ49ရက်အတိတ်ထံပြည့်တဲ့အထိကြိုးစားဆောင်ရွက်ရတော့မှာပဲအဲ့ဒီလိုဆုံးဖြတ်ပြီး49ရက်ပြည့်သည့်အထိကြိုးစားဆောင်ရွက်ပါတယ်ထိတ်တန့်ပြေကနေတော့ပထမံဘိုးဘိုးအောင်ရောက်လာပြီးပြောပြန်ပါတယ်ရှင်ယသိမနှက်ဖြန်ညဟာလာပြညာဖြစ်ပါတယ်ရှင်ယသိရဲ့ထိတ်တန့်လည်းပြည့်မြောက်အောင်မြင်တော့မှာဖြစ်လို့လာပြညာတကောင်ရင်ချိန်ရောက်တဲ့အခါထိတ်တန့်ပြည်တာနဲ့ဥစွာဆန်တော်ရှင်ကြိုက်ထီးဦးစီရီတို့မြတ်ကိုတွားရောက်ဖူးမြော်ပြီးထိတ်တန့်ဆက်ဝင်ပြီးတော့ကောင်းပါပြီထိုသူပြောပြီးပြန်ပြောက်သွားပါတယ်ရှင်ယသိလည်းပြီးမြောက်ကနေပြီဖြစ်သောကြောင့်ဆရာထက်တန်စွာဆက်လက်ဆောင်ရွက်ပြန်ပါတယ်။ဤသို့ဖြင့်လာပြညတကောင်ရန်ချိန်ရောက်သောအခါ49ရက်အဋ္ဌံပြည့်မြောက်သွားပါတယ်။ထိုကဂူထဲမှအပြင်သို့ထွက်လိုက်ပါတယ်။အပြင်ဘက်မှာလာရောက်ရှိနေသောကြောင့်အလင်းရောင်ချို့ရှိနေပါတယ်။ယသည်လည်းတောင်ဝဲနှင့်ပရိကိုကိုင်းက၆ကဘာစုံ၌ရက်နေပါတယ်။စိတ်ထဲမှာလည်းကြိုက်ထီးဦးစီတို့ရှိရာသို့ချက်ချင်းရောက်ရမည်ဟုရည်စိုးကလေထဲသို့ပြန်တက်လိုက်လေတော့တယ်ထိုဖြစ်ပြများဖြစ်ပြခဲ့ပြီး15ရက်ခန့်ကြာသောအခါနေမောင်တို့၃ယောက်တောင်ပေါ်တက်လာကြပါတယ်ထုံးစံတိုင်းရာသီထွက်တည်တည်များရှာဖွေရန်နဲ့အပြန်ဆရာတော်ကြီးကျောင်းသို့ဝင်ကြရန်ဖြစ်ပါတယ်နေမောင်ငါတလောကတောင်ပေါ်တက်လာတော့ကပိုဘက်တော်တွေကဒင်းင်းမင်တပင်တွေ့ခဲ့ဘူးလေဒင်းင်းသီးတွေလည်းအများကြီးပဲဒီလောက်ကြရင်ခုလို့ရလောက်ရောပေါ့အဲ့ဒီလိုငမဲအောင်ကပြောတော့နုဒါရင့်နာကအရင်မကြည့်ပါဘူးကွာသူ့ဈေးနဲ့သူပေါ့ဒင်းရင်သီးပေါ်ဦးပေါ်ပြားဆိုရင်ဈေးကောင်းရတယ်တော့ကြမကူပဲထားခဲ့လို့သူများတွေတွေ့သွားရင်ထားခဲ့မှာမဟုတ်ဘူးစော်ဒီကပါဝင်ပြောသဖြင့်၃ယောက်သားပလိုင်းကိုစီလွယ်ပြီးတက်ခဲ့ကြပါတယ်တောနဲ့တနေရာရောက်တော့ကထိုင်းနေတော့အဖိုးကြီးတယောက်ကိုတွေ့ရပါတယ်အညိုရောင်အင်းကြီးလုံကြီးတို့ကိုဝစ်ဆင်ထားပြီးအဝဲအဟောင်းတစ်ထည်ကိုကောင်းမှာပတ်ထားပါတယ်၎င်းအမူအရာမှာအတော်ပင်ပင်မနေပြီးစိတ်ပြက်လက်ပြက်အမူအရာမျိုးကိုတွေ့ရပါတယ်နေမောင်တို့ကအတက်လန်တိုင်းတဖြည်းဖြည်းတက်လာကြရာထိုနေရာရောက်တော့အမောဖြည့်ရင်ရက်လိုက်ကြပါတယ်အဖဘဲသွားမှာလဲလို့နေမောင်ကမေးလိုက်ပါတယ်ဘဲမှာမသွားပါဘူးကွယ်တော်ထဲမှာဆေးပင်ဆင်းမြစ်လိုက်ရှာနေတာပါမောလိုက်တာလွန်မာရောကွာထို့သူပြောသဖြင့်နေမောင်ကခါမှချိန်ထားသောရေဘူးကိုဖြုတ်ပေးလိုက်တော့ယူပြီးအကြိုက်နှစ်ချိုက်မော့တောက်လိုက်ပါတယ်ကျေးဇူးတင်ပါတယ်ကွယ်အခုမှရင်နဲ့အေးသွားတော့တယ်ဒါထက်မမီးတို့ကဘဲသွားကြမလို့လဲကျွန်တော်တို့ကတောင်ပေါ်အနှံ့သွားပြီးတည်တည်ရှာကြတာပါဒါထက်အဖရှာနေတဲ့ဆေးပင်ရောရပြီလားမရသေးပါဘူးကွယ်ဒါပေမဲ့တွေးတော့တွေးထားပါပြီထိုစကားကြောင့်အံ့ဩသွားရပါတယ်ဘယ်နေရာမှာတွေးတာလဲအဖိုးကြီးကသူကြောမိထိုင်နေသောတစ်ပင်ကြီးပေါ်ကိုလက်ညှိုးထိုးပြပါတယ်ဒီတစ်ပင်ရဲ့ခိုင်းပေါ်မှာရှိတယ်ကြည့်လိုက်တော့တစ်ပင်ကြီးကအတော်မြင့်ပါတယ်
Tang daya bengke do benje ma kabien mia shi ba de. Apo ma ro phyaung nai tadan ke do aphu the akain khet do ma shi we. Long cho ji tat twa bi ma ko apo yauk ka ma be do phya thwet ni do kain khet do shi ni ba de. Pin ji ga ji bi a pin ga le myin da phyin do yong ne do tat nai bo ma lwe la ba au. Tho te bin myo tat nai bo so le no ya pho da ma mya a thong pyu do so tan du chou we ကောင်းကောင်းရှိမှအပေါ်ရောက်နိုင်မှာဖြစ်ပါတယ်ဒီလောက်မြင့်တဲ့သစ်ပင်ကြီးပေါ်ဘယ်လိုဆေးပင်မျိုးရှိရလဲပါတိတ်ထိရှိတဲ့ဆေးပင်ပေါ့ငါကတော့အသက်ကြီးလာလို့အပေါ်ရောက်အောင်မတက်နိုင်တော့ပါဘူးမင်းတို့မြန်တက်ပေးနိုင်ကြမလားအဲ့လိုမေးလိုက်တော့နေမောင်ကသစ်ပင်မြင့်ကြီးကိုမော့ကြည့်ပြီးစိတ်မကောင်းစွာခေါင်းခါပြလိုက်ပါတယ်ဒီလောက်မြင့်တဲ့အပင်မျိုးတက်ဖို့ကဒီတိုင်းမရနိုင်ပါဘ
အဲ့ဒီလိုစိတ်မကောင်းစွာဖြင့်ပြန်ပြောလိုက်ပါတယ်။အေးလေဒီတော့လေဘယ်တက်နိုင်မှာမလဲ။တိတ်တိရှိတဲ့ဆေးပင်ရှိမှန်သိပေမဲ့မတက်နိုင်တော့လေ။မရရုံပဲရှိတော့မှာပေါ့။ကိုယ်နဲ့မထိုက်လို့ပဲသဘောထားရတော့မှာပေါ့လေ။ဘုရားကကြာတော့ခါလူတစ်ဖက်သားခက်ခဲတွေ့နေပါကတက်နိုင်သမျှကိုညီပေးလို့တော့နေမှာမှာစိတ်မကောင်းများစွာဖြစ်သွားရပါတယ်။ဒီလိုလုပ်ပါလားပါ။ အခုမတက်နိုင်သေးတော့လေဒီအပင်ကြီးကိုမှတ်ထားပေါ့။နောက်တစ်ရက်ကျရင်ဗီစီကရိယာတွေတည်ယူလာပြီးကျွန်တော်တို့တက်ယူပေးပါမယ်။မင်းတို့ရဲ့စေတနာကိုတော့ဒါရုခေါ်ပါတယ်ကွယ်။ဒါပေမဲ့ဆေးပင်ဆိုတာတည့်ရက်ပဲတွေးခွင့်ရှိတယ်။တိတ်တီပေါက်တဲ့ဆေးပင်ဆိုတာလေးနှစ်မှတလမှတည့်ရက်ပဲတွေးခွင့်ရှိတယ်။အဲ့ဒီရက်မှရအောင်မယူနိုင်ရင်နောက်လေးနှစ်ထပ်ဆောင်ကြရတယ်။ အဲ့ဒီစကားကြောင့်နေမောင်ကမျက်စိတစုံမြင့်လာတော့တိပင်ကြီးကိုမော့ကြည့်လိုက်ပါတယ်။တိပင်ကြီးကလေးအဖိတွင်တည်းအီးနေရင်းနဲ့လည်းရှိနေရာစိတ်ထဲမှာမချစ်မရဲဖြစ်မိနေပါတယ်။ငါတကောင်ကဲ့သို့တောင်းပန်ပါလင်ယခုချက်ချင်းပြန်တက်သွားခြင်းသည်စိတ်များဖြစ်ပေါ်လျက်ရှိပါတယ်။အိမ်နောက်အဖိုးကြီးကနေရာမှာလေးလံသောအမူအရာများဖြင့်ထားရက်လိုက်ပါတယ်။အဘနာမည်ကဥဒုရောလို့ခေါ်ပါတယ်။ တော်ရဲတောင်ထဲမှာဆေးပင်ဆေးမြင့်ရှာဖွေရင်သွာလာနေတာမမီးတို့နဲ့နောက်တော့တွေ့ကြအောင်ပါပါ။ကဲကဲသွားစရာရှိတာသွားကြပြီတော့အဘလည်းသွားတော့မယ်။အဲ့လိုပြောဆိုနှုတ်ဆက်ကတော်ရဲသူဝင်သွားပါတော့တယ်။နေမောင်တို့သုံးယောက်မှာအကူအညီပေးခြင်းတော်လဲမိတို့မှမတက်နိုင်ကြသဖြင့်တည်တည်ခူးရန်အတွက်ထွက်လာလိုက်ကြပါတော့တယ်။သူတို့ရှာတွေ့ထားကြသောဒဉင်းပင်အောက်ရောက်တော့ခါ ကံကောင်ထောင်းမှစွာဖြင့်အခြားသူများမခူးရသေးပဲရှိရာ၃ယောက်သာတိပင်မောင်တက်ကဒဉင်းသီးခိုင်တို့ကိုခူးကြပါတယ်။လက်လက်မမီသောအသီးများကိုတော့ဝါးရံချူများအသုံးပြုကခူးကြလျာတိတ်မကြခင်မှာဒဉင်းသီးများကုံသွားပါတော့တယ်။ထိုဒဉင်းသီးများကိုချင်းတောင်းသုံးလုံးဖြင့်ခွဲထည့်ကတေယူလျက်တောင်းမော်ကိုဆက်တက်ခဲ့ကြပါတယ်။လမ်းရောက်တော့ပိန်းနေပင်တစ်ပင်ချင်းမှမြေသားများမောက်ကြွက်လျက်ရှိပြီး ကျင်းမမဲရင်များပြားကောင်များဝိုင်းဝါတဝောဝောနဲ့ဖြစ်နေသည်ကိုတွေ့ကြရပါတယ်။ကံကောင်ထောင်းမှစွာဖြင့်ပိန်းနေပင်ချင်းမြေကြီးထဲမှာနှက်ဝက်ပိန်းနေသည်ရှိနေပါပြီ။ထိုနေရာနဲ့မနှိမ့်မဝေးရောက်တော့ပိန်းနေသည်ရင်နံများကမှုန့်ကြိုင်နေပါတယ်။သုံးယောက်သားဒဉင်းသည်ထဲထားသည်ချင်းတောင်များကိုချကာဝါးများကိုချုံလျက်အပင်ခြေသို့တူးသောအခါမြေတွင်ပိန်းနေပင်အမြင်၌သီးနေသောနှက်ဝက်ပိန်းနေသည်ကိုတွေ့ကြရပါတယ
ကျားတော်ကြီးစီယူသွားကြမယ်။အဲ့လိုတိုင်မင်ကတောင်ပေါ်သို့ဆက်သွားကြပါတယ်။တောင်ထိပ်ရောက်တော့ကျားတော်ကြီးနဲ့အစင်းသင်းတွေ့သဖြင့်ပိန်းနေသည်ကိုလှူလိုက်ကြပါတယ်။၎င်းတို့သုံးယောက်ရောက်တော့ခါကျားတော်ကြီးကရေနဲ့အစားတောင်များကျွေးပြီးအမောပြေလောက်တော့မှနီမောင်မင်းတို့ရောက်လာတာအတော်ပဲ။မင်းတို့ခေါ်လာတဲ့ယတိကအောက်ဖက်ခြောက်နားကဂူတကူထဲမှာတရားအားထုတ်နေတယ်။အရင်တော့မကြာခဏငါစီလာတယ်အခုမရောက်တာအတော်ကြာနေပြီရှိမှရှိသေးရဲ့လားလို့စဉ်းကြည့်ပေးပါဦးအဲ့ဒီလိုဆရာတော်ကြီးကပြောသဖြင့်သုံးယောက်သားအနောက်ဖက်သို့ဆင်းသွားကြပါတယ်တိတ်ကြာကြာမဆင်းရပါဘူးယတိနေသွားသောဂူပေါက်ကိုတွေ့ရပါတယ်အတွင်းမှာတော့ယတိကိုမတွေ့ရတော့ပါဘူးဒါပေမဲ့၎င်းအုံပြုသောအသုံးဆောင်များကတော့ခြေရလက်ရမပြတ်ရှိနေပါသေးတယ်
ူထဲမှာတော့မရှိတော့ဘူးတနည်းအားဖြင့်မြန်ထွက်သွားပြီလားထွက်သွားရင်လေသူ့ပစ္စည်းတွေယူသွားမှာပါတခုခုမြန်ဖြစ်နေရောသလားလိုက်ရှာကြည့်အောင်အဲ့ဒီလိုပြောပြီးအပြင်ထွက်ကထုံနေရာတစ်ဝိုက်ကိုလိုက်လံရှာဖွေကြည့်ကြပါတယ်နေမောင်ကအနောက်ဖက်6ကဘာသို့ထွက်လာခဲ့ပါတယ်ထုံနေရာတစ်ဝိုက်မှာလည်းမတွေ့ရပါဘူးထို့သို့ရှာဖွေနေရာမှာစိတ်ထဲမှာတစုံတစ်ခုကိုတွေးမိသဖြင့်၆ကဘာစောမှာရက်က၆ထဲသို့ငုံကြည့်လိုက်ပါတယ်။ထိုအခါ၆ထဲမှာထွက်နေသည့်တေကိုင်း၌ညင်နေသောယတိယုံသောသင်္ကန်းကိုတွေ့ရပါတယ်။သင်္ကန်းစားကလေဖြင့်တစ်ဖြက်ဖြက်လွင့်နေပါတယ်။ထိုချိန်မှာစောထီးနှင့်ငမဲအောင်တို့ရောက်လာကြသဖြင့်ညီမောင်ကအချိုးချောင်ပြောပြလိုက်ပါတယ်။သူ၆ထဲကျသွားတာဖြစ်မယ်။ဘယ်လိုကြောင့်လဲ။၆ထဲကထွက်နေတဲ့တေကိုင်းမှာသူ့သင်္ကန်းစားညင်နေတာတွေ့ရတယ်။ဒါကြောင့်၃ယောက်သား၆ကဘာစောမှဝလင်းရမောက်ကအောက်သို့ငုံကြည့်ကြပါတယ်။သူတို့ကြည့်သောနေရာနဲ့မဝေးလာသောအောက်ဘက်တနေရာတွင်အပြင်သို့ထွက်နေသောအဆင့်တစ်ခုကိုတွေ့ရပြီးထိုအဆင့်ပေါ်မှာကြီးကန်းတို့ဝိုင်းအောင်နေကြပါတယ်။ဟုတ်တယ်။သူတည်သွားပြီ။ဘလို့ကြောင့်တည်ရလဲ။တောင်းကျန်းသူတွေရောက်လာပြီးတက်သွားတာဖြစ်မလား။ဖြစ်နိုင်မှုထင်တယ်။တောင်းကျန်းသူတွေကရတိကိုဘာကြောင့်တက်ကြမလဲ။ဒီကြောင်အောက်ကိုဆင်းကြည့်တာပုံမကောင်းဘူးလားဘယ်လိုဆင်းမလဲဂုံကြီးຫນွေတွေကိုဆက်ပြီးဆင်းမှာပေါ့ထိုးထိုးပြောကြပြီးຫນွေကျိုးရှာသူကရှာကျိုးဆက်သူကဆက်ကြပါတယ်ထို့ကဲ့သို့ကျိုးဆက်ပြီးတော့ခါနေမောင်ကိုယ်တိုင်အောက်သို့ဆင်းသွားပါတယ်ကြံနှစ်ယောက်ကຫນွေကျိုးကိုအပေါ်မှထိုင်းပြီးကင်ပေးထားရပါတယ်ပြီးတရာကျော်သို့ဆင်းမိတော့ခါအောက်၌ရှိသောအဆင့်ပေါ်သို့ရောက်သွားကြပါတယ်တနေရာမှာတော့ကြီးငှက်တို့ရှိနေကြပါတယ်သူဆင်းလာတာမြင်တော့ထပြန်သွားကြပါတယ်နေမောင်ကကြောက်ဆုံးပေါ်မှာဆင်းပြီးကြီးမြောင်အောင်နေသောနေရာသို့သွားကြည့်ပါတယ်ကြောက်ဆုံးပေါ်မှာတင်နေသည့်အလောင်းတလောင်းကိုတွေ့ရပါတယ်ရုပ်ပြက်ဆင်းပြက်အခြေအနေမျိုးဖြစ်နေတော့လဲယတိအလောင်းအဖြစ်မှန်သိနိုင်ပါတယ်နေမောင်ကစိတ်မကောင်းစွာဖြင့်အပေါ်သို့ပြန်တက်လာခဲ့ပါတယ်အပေါ်သို့ပြန်ရောက်ပြီးနောက်ကျန်တဲ့ယောက်ကိုအကျိုးကြောင်းပြောပြလိုက်ပါတယ်သိမကောင်းစရာပဲကွာဘယ်လိုဖြစ်ပြီး6ထဲကျတေးရတာလည်းမသိဘူးဒီเจ้าကိုဆရာတော်ကြီးကိုရှောက်ထားရမယ်အဲ့နောက်3ယောက်သားဆရာတော်ကြီးရှိရတော့ပြန်တက်လာကြပါတယ်ဆရာတော်ကြီးနဲ့တွေ့တော့ခါအကျိုးချောင်းရှောက်ထားလိုက်ပါတယ်ယတိက6ထဲကျပြီးတေးနေပါပြီခင်ဗျာသူ့ကိုဘယ်သူများတက်သွားတာလည်းမသိပါဘူးဘယ်သူမှတက်တာမဟုတ်ပါဘူးအကျင့်စရဏမခိုင်သေးခင်မှာအဖြစ်ဝိဇ္ဇာတွေကလက်ဦးပြီးတက်လိုက်တာပဲဖြစ်မှာပါဆရာတော်ကြီးကိုကဲခတ်ရသည်မှာထိုเจ้าကိုကြိုတင်သိနေရန်ရှိပါတယ်သို့တော်လဲထိုမြလောက်သာပြောပါတယ်နေမောင်တို့လည်းထွေထွေထူးထူးဆက်မပြောကြတော့ပါဘူးမင်းတို့ရောက်လာတော့ပြောစရာရှိတာပြောမှားစရာရှိတာမှားရအောင်မယ်မှန်ပါဗျာတခြားတော့မဟုတ်ပါဘူးဒါမဲ့တစောင်းမုံလာပြည့်နေမတိုင်ခင်တရက်တော့တောင်မော်ကိုတက်လာခဲ့ကြပါအောင်တက်ခဲ့ပါမယ်ဖျားတခြားဘာတွေများလိုပါသေးလဲမလိုတော့ပါဘူးကွယ်မင်းတို့၃ယောက်စလုံးသားငါမာတဲ့အတိုင်းတက်ဖြစ်အောင်တက်ခဲ့ကြပါမှန်ပါဖျားတက်လာခဲ့ပါမယ်အဲ့လိုပြောကဆရာတော်ကြီးကကြော်ပြီး၎င်းတို့ထားခဲ့သောဒဉင်းသီးထည့်ထားသည့်ချင်းတော်များကိုကြော်ပို့ပြီးတောင်ကြီးသို့ပြန်ဆင်းလာခဲ့ကြပါတယ်